အားလုံးပဲမင်္ဂလာပါဒီ tutorial ထဲမှာတော့ကျွန်တော်ရိုက်ထားတဲ့တာမန်ရိုးရိုးဓာတ်ပုံတစ်ပုံကောင်းကင်ထည့်ပြီးတော့ကောင်းကင်ထည့်တယ်ဆိုတော့ကောင်းကင်တော့ရှိပြီးသားပေါ့နော်ဆိုတော့ကောင်းကင်ကို replace လုပ်မယ်ပေါ့လဲပလိုက်မယ်ပေါ့ကောင်းကင်ကြီးကိုလဲပလိုက်ပြီးတော့သူ့ရဲ့ overall ဓာတ်ပုံရဲ့အရောင်ကိုမူအန်တုံးပြောင်းမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ Adobe Photoshop ပေါ့နော်ဒီ desktop Photoshop နဲ့ mobile Lightroom နဲ့နှစ်ခုသုံးပြီးတော့လုပ်ပြပေးသွားမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့စလိုက်အောင်ဆိုတော့ကျွန်တော်တို့အခု Adobe Photoshop desktop version ပေါ့နော်ဆိုတော့ desktop version မှာကျွန်တော်ဒီပုံလေးကိုဖွင့်ထားပါတယ်ဒီပုံကတော့ကျွန်တော်ရဲ့ဖုန်းနဲ့ရိုက်ထားတဲ့ပုံလေးပဲဖြစ်ပါတယ်ထူးခြားတာသူကအောက်မှာ reflection လေးပါနေပါတော့ဆို reflection ကတော့ဒါမိုးရွာပြီးထားလို့အောက်မှာရေတွေအိုင်နေပြီးတော့ဓာတ်ပုံကပုံမှန်လိုမျိုးမဟုတ်ဘဲနဲ့အလင်းပြန်နေတာပေါ့နော်ဒါ reflection ပေါ့ okay ဆိုတော့ကျွန်တော်ဒီနေ့ကဒီပုံကိုအပေါ်ကကောင်းကင်ကိုလဲပြီးတဲ့အချိန်မှာအောက်ကရှိနေတဲ့ reflection တွေကကောင်းကင်ကိုပါကျွန်တော်တို့ကလဲရမှာဖြစ်ပါတယ်အဲ့တော့ဒီ technique မှာအခုလုပ်ပြမယ့် technique ကိုကျွန်တော်စမ်းသပ်တွေ့ရှိထားတာရှိပါတယ်ပုံမှန်ဆိုရင်အခုAdobe Photoshop ထဲမှာ neural filter တွေတို့ sky replacement filter တွေတို့အသစ်တွေရှိရပါတော့ Adobe Photoshop CC 2021အဲ့ဒီဟာကိုက subscribe လုပ်ပြီးတော့လသင်ကြေးပေးပြီးတော့သုံးမယ်ဆိုရင်အဲ့ဒီ effect တွေကိုသုံးလို့ရတယ်ပေါ့နော်မဟုတ်ဘူးဆိုလည်းအဲ့ဒီ effect တွေကိုပါပြီးသားရှိတဲ့ crack version တွေကိုရှာပြီးတော့ download လုပ်လို့ရမယ်ထင်ပါတယ်ဒါပေမဲ့တရားတော့မဝင်ဘူးပေါ့နော်အကောင်းဆုံးကတော့လသင်ကြေးပေးပြီးတော့သုံးပေါ့အဲ့တော့ကျွန်တော်ဒီဖုန်းနဲ့ရိုက်ထားတဲ့ပုံလေးဒီပုံကကျွန်တော်ဖုန်းနဲ့ရိုက်ထားပေမဲ့ကျွန်တော် raw နဲ့ရိုက်ထားတယ်ပေါ့နော်ဆိုတော့အပေါ်မှာ DNG လေးပါပါတယ်ဆိုတော့အဲ့ဒီပုံလေးကိုကျွန်တော်အရင်ဆုံး basic adjustment လေးတွေအရင်လုပ်ကြည့်မှာဖြစ်ပါတယ်ဆိုတော့ basic adjustment လေးတွေကိုလုပ်မယ် clarity နည်းနည်းလေး short haze နည်းနည်းလေးဒီလောက်ပေါ့ okay အဲ့တော့ဒီလောက် okay ဝါပြီဆိုရင်ကျွန်တော်ဒီပုံကိုဖွင့်လိုက်မယ်ပေါ့နော်ဒီပုံကိုကျွန်တော် color change ပလိုက်လေရတယ်ဒါပေမဲ့ color change ပလိုက်ရင်ဘာဖြစ်လဲဆိုတော့အပေါ်ကကောင်းကင်ကြီးကပြင်းစရာကောင်းတယ်အဲ့လိုနည်း flat ကြီးဖြစ်နေဗျာအဲ့တော့နည်းနည်းလေး dynamic ဖြစ်သွားအောင် impact တခုရအောင်အဲ့လိုမျိုးမိုက်သွားအောင်ပေါ့ဗျာဆိုတော့အဲ့လိုမျိုးတခုလောက်မှာဖြစ်ပါတယ်အဲ့တော့ဒီပုံကိုကျွန်တော်က duplicate လုပ်လိုက်မယ်ပွားလိုက်တယ်ပေါ့နော် duplicate လုပ်ပြီးတော့ edit ထဲမှာသွားပြီးတော့ကျွန်တော်ဘာလုပ်မလဲဆို sky replacement ကိုနှိပ်မှာဖြစ်ပါတယ် sky replacement နှိပ်ပြီးွားရင်ဒီမှာသူ့အတူ auto ထည့်ထားပေးတဲ့ဟာရှိပြီပေါ့နော်အဲ့တော့မှကျွန်တော်တို့မကြိုက်သေးရင်ကျွန်တော်တိန်နေရွေးလို့ရတယ်တိန်နေအများကြီးပဲနည်းနည်းညနေစောင်းလိုမျိုးလေးမုံတိုင်းကြတော့မဲ့အချိန်တို့ကြပြီးမုံတိုင်းလာတော့မဲ့အချိန်တို့အဲ့လိုမျိုးတိန်နေထည့်ကြည့်မှာပေါ့နော်ဆိုတော့ဒါကြီးကမိုက်တယ်ဗျာဒါကြီးကမိုက်တယ်ဆိုတော့ဒီဟာရွေးလိုက်မှာပေါ့နော်ဒီဟာရွေးပြီးရင် sky adjustment နည်းနည်းလေးကျွန်တော်တို့လုပ်မှာဖြစ်ပါတယ်နည်းနည်းအရောင်လေးနည်းနည်းရွေးမှာပေါ့နော်နည်းလေးမှောင်လို့ရတယ် shift h ဆိုတာကတိန်ကိုဘယ်လောက်ထိအောက်ကျမလဲပေါ့နော်ကျွန်တော်ကြည့်ကြည့်လိုက်ပါဒီနားကမိမကြီးအထိတိန်ကကျစရာမလိုဘူးပေါ့နော် fade နည်းနည်းလုပ်လိုက်မယ် lighting mode က lighting adjustment နဲ့လုပ်လို့ရသေးတယ်ဆိုတော့နည်းနည်းလေးတဘာဝမကြားလောက်မဲ့ level ထိနည်းနည်းချိန်လိုက်ပါတော့။ Okay ဒါလောက်ဆိုရင်ကျွန်တော်က okay ဝါပြီ။ဘာလို့ဆိုတော့ကျွန်တော်ဒါကိုပြီးသွားရင် color ချိန်အောင်ပါဆိုတော့ဒါလောက်က okay ဝါပြီ။ဆိုတော့ okay ပြီးတော့နောက်တစ်ခုကကျွန်တော်ကတခုဘာလို့လဲဆိုတော့ဒီအောက်က reflection နေရာမှာဒီတိမ်ဝင်ဖို့လိုတယ်။အဲ့တော့ Photoshop ရဲ့ဒီ sky replacement filter ကသူကတိမ်ဆိုတော့ဗျာဒီလိုရှူကင်းပုံရှိမယ်အပေါ်မှာကောင်းကင်ရှိမယ်ဆိုတော့အဲ့ကောင်းကင်ကအပေါ်မှာဆိုတော့အပေါ်နေရာကိုပဲသူကသူ့ရဲ့ AI က detect လုပ်တယ်ဗျာဆိုတော့အောက်မှာရှိတဲ့ဟာကို detect မဖြစ်ဘူးတကယ်တမ်းက detect ဖြစ်တယ်ဆိုရင်ခုနကတည်းကအပေါ်အောက်နှစ်ခုလုံးကိုသူထည့်ပေးရမှာအဲ့တော့ကျွန်တော်တို့ကအဲ့ဒါကိုကိုယ့်ကိုနည်းနည်းလေး twist လုပ်လိုက်မယ်ဘယ်လိုလုပ်မလဲဆိုတော့ဒီ
အခုချိန်ထားတဲ့အထီကိုကျွန်တော်က layer တွေအကုန်လုံးကိုပေါင်းပလိုက်မယ် Command Shift E Control Alt Shift E ပေါ့နော် Command Alt Shift E ပြီးသွားရင်အဲ့ဒီပုံကိုကျွန်တော်ကဒီ canvas ထဲမှာပဲကျွန်တော် rotate လုပ်ပလိုက်မယ်ဒါတော့ပေါ့နော်ဆိုတော့အဲ့ဒီ rotate လုပ်ထားတဲ့ပုံမှာကျွန်တော်တို့ခုန edit ထဲက sky replacement ပြန်သွားမယ်ထည့်လိုက်မယ် okay ပါပြီဆိုတော့တခုရရှိရအောင်နော် flip လုပ်ရမယ်ဘာလို့ဆိုတော့ခုနတော့ကဓာတ်ပုံကကျွန်တော်လှည့်ပလိုက်တဲ့အချိန်မှာ flip ဖြစ်သွားတယ်ဆိုတော့ကောင်းကင်ဒီလိုဖြစ်ဒီနေရာနဲ့ဒီနေရာနဲ့ကတူမရမယ်ခုနတော့ဆိုရင်မတူဆိုတော့ဒီလိုတူမရမယ်ဆိုတော့ဒီလောက် okay ပါပြီဆိုတော့သူကကောင်းကင်အစ်စ်ထဲလိုက်ပြီဆိုတော့ ਨੇ သူက new layer အနေနဲ့ထုတ်ပြီးတယ်ဆိုတော့ကျွန်တော်တို့ကပြီးရင်ဘာထပ်လုပ်လို့ရလဲဆိုတော့ကျွန်တော်ပြပေးမယ် okay နှိပ်လိုက်တယ်ပြီးရင်ကျွန်တော်တို့ကဒီနောက်ဆုံးလောက်ထားတဲ့ layer တွေကိုဒီအောက်က reflection တွေက layer တွေကိုကျွန်တော်ပေါင်းပလိုက်မယ်ပေါင်းပလိုက်ပြီးတော့ဒီပုံနှစ်ခုကို selection ပြန်လုပ်ပြီးတော့ကျွန်တော်ပြန်လှည့်လိုက် okay เนาะအောက်မှာ reflection ဝင်သွားပြီเนาะ okay ဒါပေမဲ့ဘာကိုရုပ်တိမရှိသေးလဲဆိုတော့အောက်မှာဝင်သွားတဲ့ဒီ reflection တဲ့တိမ်ပေါ့เนาะအဲ့ဒီတိမ်ကတဘာဝမကြောက်ဘာလို့မကြောက်လဲဆိုတော့ရေပေါ်မှာဖြစ်တဲ့အတွက်နည်းနည်းလေးဝါးနေရအဲ့တော့ကျွန်တော်တို့က blur တဲ့ caution blur ကိုတွတ်ထည့်မယ်ဒီလောက်တော့မဟုတ်ဘူးเนาะနည်းနည်းလေးပေါ့ဒီလောက်ပေါ့ဝတ်တတလေးပေါ့နည်းတဘာဝကြာရုံလောက်ထိပေါ့ပြီးရင် opacity နည်းနည်းလေး short လိုက် opacity မ short ပဲနည်းနည်းကိုက blending လည်းကစားလို့ရတယ်ဗျာ blending လေးတွေကစားကြည့်လိုက်overlay ဆိုရင်ကြည့်လိုက်သူ့ရဲ့အောက်ကကြမ်းမြင်ကိုပါပြန်ဖောက်မြင်နေရတယ်ပေါ့နော်ဒီလောက်ဆိုရင်အရန်ကောင်းနေပြီဒါအောင်ဆိုရင် okay သွားပြီဆိုတော့ဒီပုံကိုမလုပ်မလဲဆိုတော့ကျွန်တော်တို့က control alt shift e command alt shift e ပေါ့နော် merge all ပေါ့နော် merge all layer ပေါ့ဆိုတော့အဲ့လို layer ပေါင်းပြီးသွားရင်ဒီပုံကိုကျွန်တော်တို့က save လုပ်လိုက်ရပြီ jpeg save လုပ်လိုက်ပြီးတော့ကျွန်တော်ကအဲ့ဒီပုံကို iPad ထဲကိုပို့ပြီးတော့ iPad ထဲက Lightroom mobile မှာကျွန်တော် color change ပြမှာဖြစ်ပါတယ်ဆိုတော့ဒါကတော့ခုနက Photoshop မှာ sky replace လုပ်လိုက်တဲ့တပ်ပုံလေးပေါ့နော်ဆိုတော့ခုနက step လေးတွေကိုတေချာပြန်ကြည့်ပြီးတော့အလွယ်တကူလုပ်နိုင်မယ်လို့လည်းကျွန်တော်ယုံကြည်ပါတယ်။ဘာလို့ဆိုပုံမှန်ဆိုရင်အဲ့ဒီ Photoshop ထဲမှာပါတဲ့ sky replacement က reflection မရှိဘူးဆိုရင်အရင်လွယ်တဲ့plugin ပေါ့နော်။အကယ်လို့ကိုက reflection ရှိရင်တော့ခုနကနီးလန်းကိုသုံးလို့ရပါတယ်။အဲ့လိုမျိုးဓာတ်ပုံလှည့်လိုက်ပြီးတော့နည်းနည်းလေး Photoshop ရိုက်လိုက်တာပေါ့နော်။ကောင်းကင်ကဒီနေရာမှာပါဆိုပြီးတော့ Photoshop က auto ထည့်ပေးလိုက်တာပေါ့။ဆိုတော့အခုဒါ mobile Lightroom ထဲမှာကျွန်တော်ဒီပုံကိုဘယ်လိုမျိုးပို့ပြီးတော့ကြွအောင်လုပ်လို့ရလဲဆိုတော့ကျွန်တော်လုပ်ပြပေးမှာဖြစ်ပါတယ်။ Okay အဲ့တော့ကျွန်တော်တို့ကဒီပုံကိုဘာအရင်လုပ်မလဲဆိုတော့ exposure အရင်ချိန်မယ်ပေါ့နော်။ exposure ထဲမှာhighlight တွေ white တွေကိုနည်းနည်း recover လုပ်မယ် contrast တင်မယ်။ဘာလို့ဆိုဒီပုံက contrast တင်မှကြည့်ကောင်းပါဗျာ။ contrast မတင်ဘူးဆိုရင်ဒီလိုမျိုး flat ကြီးဖြစ်နေမှာပေါ့နော်။ဒါကြီးကမသိရင်Sony A7S3 နဲ့ရိုက်ထားတဲ့ S-Log 3လို့ပါလို့ Okay အဲ့တော့ contrast တင်မယ်တင်ပြီးွားရင် shadow နည်းနည်းလေးတင်မယ်ပေါ့နော် Okay ပြီးရင်ကျွန်တော်တို့ color ကစားမယ် color မှာကျွန်တော် temperature အရင်မထိသေးဘူးကျွန်တော် color grading သွားလုပ်ဘာလို့လုပ်မလဲဆိုတော့အဲ့ highlight ရှိတဲ့နေရာတွေကိုကျွန်တော်နည်းနည်းလေးသူ့ရဲ့တုံးလေးနည်းနည်းပြောင်းကျင်တယ်ပေါ့နော်တတိထားမိလားမသိဘူး overall ပေါ့နော်အဲ့လိုဒီလောက်တိမ်နေအရန်လှကောင်းကင်နေအရန်မိုက်နေတဲ့အချိန်မှာကြက်တောင်ရိုက်နေကြတဲ့သူတွေပေါ့နော် Okay ဒီလိုလေးပေါ့ပြီးရင် mid tone လေးကိုကျွန်တော်နည်းနည်းလေး gray လုပ်မယ်ပြီးရင် shadow နည်းနည်းလေး gray လုပ်မယ် shadow ကျတော့အရင်ချိန်လို့မရဘူး shadow အရင်ချိန်လိုက်ရုပ်တိမရှိတဲ့အကြောင်းတွေဖြစ်သွားမှာပေါ့နော်ဒီလောက်ပဲဆိုတော့ blending နည်းနည်းလေးချိန် luminous ကိုနည်းနည်း show balance နည်းနည်းထည့်ဆိုတော့ exposure နည်းနည်းချိန်ပြီးတော့ color grading လုပ်လိုက်တဲ့အချိန်မှာဓာတ်ပုံကအဲ့မှာတွေ move ကတော်တော်ပြောင်းသွားပြီပေါ့နော်ဆိုတော့ before after တော့ဒါလိုမျိုးလေးပေါ့ဆိုတော့ before after ဆိုတော့ဒါကတော့ move ပြောင်းသွားပေမဲ့ကျွန်တော်ကဘာထပ်လုပ်အောင်မလဲဆိုတော့အဲ့အနောက်ကတိုက်တွေကနည်းနည်းလေးမှောင်နေရပါတော့မှောင်နေဆိုတော့အဲ့တိုက်တွေကိုနည်းနည်းလင်းအောင်ကျွန်တော်ထပ်လုပ်မှာဖြစ်ပါတယ်
ဆိုတော့ကျွန်တော် selected edit ထဲကိုသွားမယ် brush လေးကိုယူမယ်ကျွန်တော် feather လေးကိုအရင် soft ထားလိုက်မယ်ပေါ့နော်100တိထားမယ်ထားပြီးကျွန်တော်ဒီမှာတစ်ချက်ထောက်ပြီးတော့ကျွန်တော်အဲ့တိုက်လေးတွေနည်းနည်းပေါ့တိုက်လေးတွေနည်းနည်းလေးဒီနားလေးပေါ့အရင်မမှောင်ခြင်းတဲ့နေရာလေး okay ပို့ပြီးရင်ကျွန်တော်ကဒီဟာဘာလုပ်မလဲဆိုတော့ light ထဲသွားပြီးတော့နည်းနည်းလေး exposure လေးတင်မယ်ဘာလို့ဆိုတော့တကယ်တမ်းအပြင်မှာတိမ်ကအဲ့လိုဖြစ်နေကအဲ့တိုက်ရဲ့အနောက်မှာဖြစ်နိုင်တယ်ဗျာအနောက်မှရင်အဲ့လိုကျွန်တော်တို့မမြင်ရတဲ့ angle ပေါ့နော်အဲ့အပေါ်တို့အနောက်တို့အဲ့တော့အဲ့တိုက်ကနည်းနည်းလေးတော့လင်းတယ် okay ပြီးရင်သူ့ရဲ့ temperature ကိုနည်းနည်းလေးပြောင်းမယ်ပေါ့နော်ဘာလို့အဲ့နာဝါလေးဆိုတော့ okay ရပြီပြီးရင်အဲ့ဒါကိုမှကျွန်တော်က highlight တွေပေါ့နော်အဲ့ဒီတိမ်အဲ့ဒီကောင်းကင်မှာ highlight ထိနေတဲ့နေရာတွေဥပမာဒီလိမ္မော်ရောင်နေရာတွေပေါ့နော်အဲ့လိမ္မော်ရောင်နေရာတွေကိုပို့ပြီးတော့လင်းကျင်တယ်ပို့ကြွကျင်တယ်ဆိုတော့ကျွန်တော်ကအဲ့ဒီ selected edit တွေကိုထပ်သွားမယ် brush ကိုပြန်ယူမယ်ယူပြီးတော့ခဏလေးမှားသွားရနော်ယူပြီးတော့ size ကိုနည်းနည်းလေးသေးမယ်ပေါ့နော် size နည်းနည်းလေးသေးမယ်သေးပြီးွားရင်ကျွန်တော်အဲ့ဒီ highlight နေရာလေးတွေမှာထောက်ပြီးတော့ဆွဲမယ်ပေါ့နော်ဒီမှာတော့မမြင်ရသေးဘူးပြီးရင်ကျွန်တော် exposure ချိန်တော့မှမြင်ရမှာပေါ့နော် okay ပြီးရင်ကျွန်တော် light ကို exposure နည်းနည်းလေးတင်လိုက်မယ်ပေါ့နော်မတိမတာလေးပဲ okay အဲ့တော့တတိထားကြည့်လိုက် before after အဲ့မှာတင်ပုံကတော်တော်ကြွသွားပြီပေါ့နော်ကြွပဲဆိုတော့ကျွန်တော်တို့ကဒီပုံ fine tuning လုပ်ဖို့ပဲကြံတော့တယ်အဲ့ဒါဘာလဲဆိုတော့ detail တို့ grain တို့ကျွန်တော်ထည့်မယ်ပေါ့နော် detail မှာဆိုကျွန်တော် noise reduction နည်းနည်းလေး on လိုက်မယ် 25% လောက်ထားလိုက်မယ်ဘာလို့ဆိုဖုန်းနဲ့ရိုက်ထားဖြစ်တဲ့အတွက်တစ်ခါကျရင်ကိုမလိုချင်တဲ့ sharpness တွေပါနေပေါ့နော်အဲ့တော့နည်းနည်းလေးဖုန်းနဲ့ရိုက်ထားမှမသိတော့နည်းနည်းလေး reduction လေးလုပ်လိုက်မယ်ပေါ့နော် okay ပြီးရင်ကျွန်တော်တို့က effect ထဲသွားမယ် texture ကိုနည်းနည်းလေးပဲတင်မယ်နော် clarity ကိုနည်းနည်း short okay ပြီးရင်ဒီ haze မျိုးကစားမယ်ပေါ့နော်နည်းနည်းလေးတင်တော့ 25% လောက်ပြီး grain ထည့်မယ်ပေါ့နော် grain ထည့်ရင်အမြဲတမ်းဓာတ်ပုံ size ကိုကြီးပြီးတော့ကြည့်တာပိုကောင်းပါတယ် okay လန်ထွက်နေရမယ်နည်းနည်းလေး lighting နည်းနည်းကစားလို့ရသည် contrast နဲ့တက်တယ် black နဲ့ short okay ရပြီအဲ့တော့ဒီပုံကိုကျွန်တော် cropping နည်းနည်းပြင်မယ်ပေါ့နော် cropping ပြင်မယ်ဆိုတော့ crop tool တွေကိုသွားမယ်သွားပြီးွားရင် aspect ratio ကို 16:9 ကိုရွေးမယ်ရွေးပြီးွားရင်တိုက်ကိုအလဲထားမယ်ပေါ့နော်တိုက်ကိုအလဲထားဆိုတော့ဒီလိုမျိုးအလဲတော့မဟုတ်ဒီ reflection ရောတကယ်တိုက်ကိုနှစ်ခုလုံးကို center ကြောင်းထားလိုက်မယ်ပေါ့နော်အဲ့မှာအပေါ်အောက် weight မျှမှာပေါ့နော်ဆိုတော့ done ဒါတော့ before after ဆိုအဲ့ဒါတော့ဟိုဒီပုံမှမဟုတ်ပါဘူးတခြားကိုဘယ်လိုပဲရိုက်လာတဲ့ပုံပဲဖြစ်ဖြစ်ကောင်းကင်ကြီးကကိုရိုက်လာတဲ့နေ့မှာမလှနေဘူးဒီလိုမျိုးအယောင်နေမစုံနေဘူးတိမ်ပြပြဟိုကောင်းကင်ပြပြတိမ်ပြပြမဟုတ်ပါတော့ကောင်းကင်ပြပြဒီမရှိနေဘူးဆိုရင်ဒီ technique ကိုသုံးပြီးတော့ sky replacement လုပ်လို့ရပါတယ်ဟိုကိုကပုံ1000လောက်ရိုက်လာပြီးတော့ပုံ1000လုံးကို client ဟိုကောင်းကင်လဲပေးဆိုပြောရင်တော့ဒါတော့လောက်တာမလောက်တာတော့ကိုယ့်အပိုင်းဖြစ်သွားပြီပေါ့နော်ဆိုတော့ဒီ technique ကအရင်ကောင်းပါတယ်ကျွန်တော်တို့ဘယ်လိုနေရာတွေမှာသုံးလို့ရလဲဆိုတော့ကိုဒီနေ့မှဒီနေ့ဓာတ်ပုံရိုက်ကိုရိုက်ရမယ်ဒါပေမဲ့ကောင်းကင်ရမလှနေဘူးမရိုက်ရင်လည်းမရဘူးဆိုရင်ရိုက်လိုက်ပါ portrait တွေရိုက်မယ်ဆိုလည်းအရင်မိုက်ပါတယ်ကျွန်တော်နောက်ထပ် tutorial မှာ outdoor မှာကျွန်တော်အရင်ရိုက်ထားတဲ့ဓာတ်ပုံတွေကောင်းကင်မလှနေတဲ့ပုံတွေကျွန်တော်တစ်ချက်ရှာကြည့်ပါမယ်ရှာကြည့်ပြီးတော့အဲ့ဒီပုံတွေတွေ့တယ်ဆိုရင်ကျွန်တော် portrait နဲ့ shooting နဲ့ sky replacement နဲ့ဘယ်လိုပေါင်းပြီးတော့ color change လို့ရလဲဆိုတော့ tutorial လေးကိုကျွန်တော်ထပ်လုပ်ပြပေးပါမယ်ခင်ဗျာအဲ့တော့အားလုံးပဲဆက်ဆက်ရယူဆက်ကြပါဒီ tutorial လေးတွေကိုကြည့်ရှုပေးရတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ပုံလင်းပြောရင်နောက်ပိုင်းကျွန်တော်ရဲ့ Facebook ကဒီ HakVlogs ပါနော် HakVlogs page မှာကျွန်တော်ဗီဒီယိုတွေ
ရိုက်ဖြစ်ချင်မှရိုက်ဖြစ်တော့မှာပါကျွန်တော် YouTube မှာပဲဗီဒီယိုလေးတွေတက်နိုင်တဲ့လောက်တင်ပေးပါမယ်အခုလိုကာလာမျိုးတော့ကျွန်တော် tutorial တွေပဲကျွန်တော်အများဆုံးတင်ပေးပါမယ်ခင်ဗျာပြီးတော့ကျွန်တော်ရဲ့ podcast တွေလည်းရှိပါတယ်ကျွန်တော်ဒီအခုကတော့ podcast ကတော့နည်းသေးရပေါ့နော်ကျွန်တော်ဓာတ်ပုံအကြောင်းနဲ့ပတ်သက်ပြီးပြောတဲ့ဟိုစကားအဖြစ်နဲ့ပြောလို့ရတဲ့ဟာတွေကိုကျွန်တော် focus လုပ်ပြီးတော့ focus လေးတင်ထားပေးပါတယ်အဲ့တော့ကျွန်တော်ရဲ့ focus link ကိုလည်းကျွန်တော်အောက်က description တွေထဲမှာကျွန်တော်ထည့်ထားပေးပါမယ်အဲ့တော့အားလုံးပဲဆက်ဆက်ရိုက်ကူးဆက်ကြပါ bye bye